ဘာလို့ဒီနှစ်ပိုင်းဒီမှာ homeschool လုပ်တဲ့သူတွေရမ်းများလာရတာလဲခြားနိုင်ငံတွေမှာတော့ homeschool လုပ်တာ common ဖြစ်ပေမဲ့မြန်မာနိုင်ငံမှာတော့ COVID-19 ဖြစ်ပြီးတော့ဒီနိုင်ငံရေးအခြေအနေတွေကြောင့်မလို့ကျောင်းသားအများစု homeschool လုပ်တဲ့လမ်းကိုရွေးချယ်လာကြတာအားလုံးလည်းဒီထားမိကြမယ်လို့တော့ထင်တယ်ကျွန်တော်လည်းကျောင်းသားအများစုကိုပေါ့နော်ဒီ homeschool လုပ်တဲ့ဟာနဲ့ပတ်သက်ပြီးတော့ဆက်စုမေးကြည့်တဲ့အခါမှာသတိထားမိတဲ့ချက်တွေတော့တွေ့ရလေးရှိတယ်ကျွန်တော်ကိုယ်တိုင်လည်း homeschool လုပ်ပြီးတော့ဆိုင်ပွဲတွေဖြေလာခဲ့ရဖြစ်တဲ့အတွက်ဒီကျောင်းနဲ့ပတ်သက်ပြီးတော့အများကြီးဆွေးနွေးပြပါမယ် homeschool လုပ်တဲ့သူတွေအများစုသဘောကျတာကအိမ်မှာပဲနေပြီးတော့သင်နိုင်တဲ့ဟာတွေရယ် safe environment ဖြစ်တာအကြောင်းရယ် personalized learning ကိုသဘောကျရတဲ့အကြောင်းရယ်အဲ့ဒါတွေကိုအများစုအဓိကတော့တွေ့ရတယ်ပေါ့နော်ဆိုတော့ဈေးစကားအရကြည့်ရဆိုရင်လည်းတွားရေးလာရေးချွေတာနိုင်တယ်ဥပမာကျောင်းသွားတဲ့ဈေးတွေပိုင်းမကုန်တော့ဘူးပေါ့နော်ကိုသားသမီးတွေမိဘတွေအနေနဲ့လည်းကိုသားသမီးတွေကိုအိမ်မှာပဲစိတ်ချလက်ချlearning environment ကောင်းတစ်ခုဖန်တီးပေးနိုင်တယ်ဒါပေမဲ့အကြောင်းအရာတစ်ခုမှာကောင်းတာဆိုတာတွေကတော့အမြဲတွန်တွဲနေတာပေါ့နော်အဲ့တော့ကောင်းတာတစ်ခုပြောပါဆိုရင်တော့ positive mindset တွေရှိလာတယ်အချိန်ကုန်ရမ်းတက်တာပဲ homeschool လုပ်တာဆက်ဆိုရဲအားအကြောင်းမလို့ homeschool လုပ်တာကိုအားပေးရသဘောကျရတဲ့ထဲမှာပါတယ်ပေါ့နော်ပြီးတော့ personalized learning ကိုသဘောကျတဲ့သူတွေဆိုလဲ homeschool လုပ်တင်တယ်အဲ့ဒါနဲ့ပတ်သက်ပြီးတော့နောက်ဗီဒီယိုမှာဒေးသေးရှင်းပြပေးမယ်ဒါပေမဲ့ဆိုးတဲ့အချက်ကတော့ social interaction မရှိအဲ့ဒါတော့တော်တော်ဆိုးတယ်အချိန်တစ်ခုကြာလာတဲ့အခါမှာကိုကအပြင်ကသူတွေနဲ့ဘေးကွဲထွက်နေရတယ်လို့မျိုးတမျိုးကြီးပဲကွာသူများတွေနဲ့မတူတော့ဘူးဆိုတော့ခံစားချက်ကြီးတစ်ခုရလာလိမ့်မယ်ဆိုတော့ကိုက homeschool လုပ်နေတဲ့သူဆိုရင်တော့ဒီ social interaction ဘက်ကိုနည်းနည်းလေးတော့အချိန်ပိုပေးတင်တယ်ပေါ့နော်ဥပမာတစ်ပတ်တစ်ခါလောက်ဖြစ်တငယ်ချင်းတွေနဲ့ပြန်ထွက်တွေ့တာမျိုးပြဿနာကဒီအိမ်ကြီးထဲမှာပဲအောင်းနေရမျိုးမဟုတ်ဘဲနဲ့အပြင်လက်တွေ့ပွားနေလဲအများနဲ့ချိတ်ဆက်နေဖို့လိုတယ်ပေါ့နော်အခုဆိုရင်ဒီနီးပညာတွေလည်းအများကြီးတိုးတက်လာပြီး homeschool လုပ်တဲ့သူတွေအတွက်လည်းအများကြီး supporting ကအများကြီးရှိရကွာ YouTube videos တွေပဲကြည့်မလား sources တွေကအများကြီးပဲဆိုတော့ကိုကြိုက်တဲ့ဟာကနေပြီးတော့လေ့လာလို့ရတယ်ဆိုတော့ဒီ video ကြည့်နေသူတွေတော့ဘယ်လိုထင်လဲကိုယ့်ရဲ့အမြင်လေးတွေကို comment မှာရေးခဲ့ပေးကြပါဦး